အဲ့တော့ပြီးရင်ကျွန်တော် ISM ထဲမှာနောက်ကျွန်တော်ကဘာတွေနောက်ဆက်ပြီးတော့ပါနေတယ်သူနဲ့ပတ်သက်တဲ့ကျွန်တော် definition ပေါ့နော် definition ကျွန်တော်ဘာကြောင့်ပြောရလဲဆိုတော့ဒီသုံးတဲ့အခါမှာသူကလက်တွေ့လွတ်တဲ့အချိန်ကြတော့เนาะဒီ definition တွေကတကယ်ကိုအရေးကြီးပါတယ်ခုနကကျွန်တော်ပြောသလို company ပေါ့ company ပေါင်းများစွာအပြင်မှာပါဝင်ပတ်သက်တာ demo operation မှာเนาะအဲ့တော့ဘယ် company က ISM နဲ့ပတ်သက်တဲ့လက်မှတ်ပေါ့เนาะဆိုတော့ရှိရမှာလေ ISM နဲ့ပတ်သက်ပြီး company ကိုပေးထားတဲ့ကျွန်တော် DOC ရှိတာเนาะ DOC ကဘယ်သူကထုတ်ပေးရမှာလဲဒါကိုကျွန်တော်တို့ကသိအောင်เนาะဆိုတော့ company ကိုသူက define လုပ်ပြတယ်ပြီးရင်ကျွန်တော်ခုန safety management system เนาะ safety management system ဆိုတာဘာလဲเนาะ safety management system အကြောင်းကျွန်တော်တို့ကမိတ်ဆက်ပါတယ်အဲ့တော့ဒီမှာကျွန်တော် safety management system အကြောင်းကိုမိတ်ဆက်ပြီးဆိုရင်အဲ့တော့ဒါကျွန်တော်ဘာကိုစပြီးတော့နောက်ဆယ်တို့နဲ့ဆွေးနွေးလဲဆိုတော့ ISM နဲ့ပတ်သက်ရင်ကျွန်တော်က policy ဆိုတဲ့စကားလုံးလေးပေါ့နော် policy ဆိုတဲ့စကားလုံးလေးခုနကကျွန်တော် safety management system အကြောင်းဆရာတို့နဲ့ကျွန်တော်ဆွေးနွေးမှာဆိုတော့အဲ့မှာကျွန်တော် policy ဆိုတဲ့စကားလုံးလေးပါလာအဲ့ policy ဆိုတာဘယ်လိုနားလဲလဲပေါ့ policy ဆိုတာဘာလဲဆိုရင် where do you go မင်းဘယ်သွားမှာလဲဒါကိုကျွန်တော်ဘာလို့ပြောလဲဆိုတော့ policy လို့ပြောတယ်နော်ပြီးကျွန်တော်တို့က manual ဆိုတာကနော်ကျွန်တော်ကဒီ policy ကိုအောင်မြင်အောင်အကောင့်ထဲပေါ်ရမယ်အဲ့ဒါကျွန်တော် manual လို့ပြောတယ်နော်အဲ့ဒါကျွန်တော်ကဘာလဲဆိုတော့ how do you go ပေါ့အဲ့တော့မင်းဘယ်လိုသွားမှာလဲအဲ့တော့ကျွန်တော်ကမင်းဘာဖြစ်ချင်တာလဲဘယ်လိုသွားမှာလဲအဲ့ဒါကကျွန်တော်က policy ပဲနောက်ဥမာကျွန်တော်မန္တလေးသွားမယ်ဆိုရင်ဒါကျွန်တော်တို့ရဲ့ policy မန္တလေးကိုရောက်အောင်သွားမယ်ဒါဆိုကျွန်တော် manual မန္တလေးကိုဘယ်လိုရောက်အောင်သွားမလဲကျွန်တော်ကားနဲ့သွားမှာလားလေနဲ့သွားမှာလားယထာနဲ့သွားမှာလားဘယ်လိုသွားမှာလဲအဲ့ဒါကကျွန်တော်တို့ရဲ့လုံမဲ့ဟာเนาะဆိုတော့ how do you go ပေါ့အဲ့ဒီ how do you go ကဒီ manual ထဲမှာရေးထားမယ်ရေးထားတဲ့ဟာကိုကျွန်တော် account ထဲပေါ်အောင်ဒါမှကျွန်တော် where do you go เนาะဘယ်ဟာကိုမင်းလိုချင်တာလဲပေါ့အဲ့ဒါကကျွန်တော် policy ဖြစ်တယ်အဲ့တော့ policy ဆိုတာ set the direction ကိုသူက set လုပ်ပေးတယ်ဒီ policy ကိုကျွန်တော် account ထဲပေါ်မှာဒီ policy ကို account ထဲပေါ်ဖို့ကျွန်တော်မှပါရှိရမယ် manual ရှိရမယ်ဒါကြောင့်ကျွန်တော်က policy ကိုအရင်ရေးရတယ် policy ကိုရေးပြီးမှ manual ရေးရတယ် manual ရေးပြီးတော့မှ policy ကိုရေးလို့မရဘူး policy ကကိုဘာဖြစ်ချင်တာလဲ safety and environmental protection policy ဆိုပြီးတော့ company မှာချပြီးတော့မှအဲ့ safety and environmental protection policy အကောင့်ထဲပေါ်ဖို့အတွက်အောက်ကကျွန်တော်ဘာထွက်လာလဲဆိုတော့ manual ဆိုပြီးထွက်လာအဲ့ manual တဲ့အတိုင်းကျွန်တော်ကလိုက်ပြီးတော့လုပ်မယ်ဒါကြောင့်ကျွန်တော် policy နဲ့ manual နဲ့ကိုဆရာတို့ကတည်ချာကွဲပြီးသိရနောက်ပိုင်းမှာ policy မဟုတ်ဘဲနဲ့ကျွန်တော် objective တွေပါလာလိမ့်မယ်ဒါကနောက်ပိုင်းမှာဆရာတို့ထပ်ပြီးတော့ဆွေးနွေးမယ် policy နဲ့ objective နဲ့ပါလိမ့်ကွာနော်အခုကျွန်တော် policy နဲ့ manual အကြောင်းအောင်စပြီအဲ့တော့ policy နဲ့ manual အကြောင်းအောင်စပြီဆိုရင်ဒီမှာကျွန်တော်ကစပြီးတော့ခုန definition ထဲမှာကျွန်တော်ပါတယ် safety management system နဲ့ structure documented system အဲ့တော့ structure documented system ဆိုတာကိုဆရာတို့ရှေ့မှာကျွန်တော်ဆွေးနွေးခဲ့ပြီ documented system ဆိုတာဘာလဲ documented system ဆိုတာခုနကျွန်တော် document တွေတော့ကျွန်တော်ကရှိရမယ် documented ပေါ့နော် documented ဖြစ်ရမယ် procedure တွေရှိရမယ် documented ဖြစ်ရမယ် checklist တွေရှိရမယ် documented ရှိရမယ်အဲ့တော့ကျွန်တော်တို့မှာရှိတယ်လို့ပါးစပ်နဲ့ပြောလို့မရဘူးပြနော်မဘာရေးထားလဲနော်ဆိုတော့ documented ဆိုတော့တချို့ကထင်နေမယ်စာရွက်နဲ့ print ထုတ်ထားမှလို့ထင်တယ်မဟုတ်ဘူးစာရွက်နဲ့ print မထုတ်ထားလဲရတယ် computer ထဲမှာနော် soft copy နဲ့ကျွန်တော်ပြလိုက်ရသို့တော့အဲ့ဒါက computer ဆိုရင်တော့ကျွန်တော်ဘာတွေပါလာမလဲဆိုတော့နောက်က backend system တွေပါလာလိမ့်မယ်ပို့ပြီးတော့နော်ရှုပ်လာမယ် detail ဖြစ်လာဒါကြောင့်ကျွန်တော်များသောအားဖြင့်တော့စာရွက်နဲ့ပဲ print ထုတ်ပြီးတော့ file နဲ့တွဲထားလိုက်တယ်အဲ့ဒါကြောင့်ကျွန်တော် backend system တွေပါတယ်သိပြီးတော့ပြောကြရမလို့နောက်မဟုတ်ရင်ကျွန်တော်ကဘာလဲဆိုတော့ cloud နဲ့เนาะဆိုတော့ဒီ backup system ရှိရမယ် cloud storage နဲ့ဒီဟာကိုကျွန်တော် backup လုပ်ထားရမယ်ဒါမျိုးတွေကထပ်ပြီးတော့ပါလာเนาะအဲ့တော့ဒါကခုနရှင်းနေခဲ့ structure and documented system enabling the company personnel to implement ဆိုတာအကောင့်ထဲပေါ်တာအဲ့ဒီ implement ဆိုတာလည်းကျွန်တော်နောက်ပိုင်းမှာဒါအကျိတ်နဲ့ကျွန်တော်ဆွေးနွေးရစကလုံးတစ်လုံးချင်းစီကအရေးကြီးတယ် ISM ကိုပြောပြီးဆိုရင်เนาะ ISM ကိုကျွန်တော်ပြောပြီးဆိုတော့အချိန်ကြီးပါတယ်သူများတခြား topic တွေကျွန်တော်ပြောပြီးဆိုရင်နောက်ဒီတစ်ချိန်နှစ်ချိန်နဲ့ပြီးသွားတယ်ဒီကောင်ပြောပြီးဆိုတစ်ချိန်နှစ်ချိန်နဲ့ဟိုတစ်ချိန်တော်လိုက်ရတာအဲ့ဒါကြတော့တကယ်ပြောပြီးဆိုတစ်ချိန်နဲ့မရဘူးเนาะဒါကျွန်တော်တို့အခုအကြောင်းပါဆိုကျွန်တော် DPA design နေတဲ့ person show DPA course ဆိုပြီးဖွင့်တယ် DPA course ဆို2ရက် full time နောက်ကျွန်တော် teaching hour အဖြစ်ဆိုရင်10နာရီ8နာရီ10နာရီတော့မဟုတ်12နာရီเนาะ10နာရီ12နာရီလောက်ကျွန်တော်တို့သင်ရတာเนาะအဲ့ဒါအကုန်လုံးကဒီ ISM အကြောင်းတွေပဲအဲ့ဒီမှာ DTA အများကြီးကျွန်တော်ပြောချင်တာကဒီကောင်ဒီပြောပြီးဆိုရင်ကျွန်တော်တို့ကเนาะဟိုတစ်လုံးချင်းစီမှာသူ့မှာအများကြီးအထိပ်ပဲသွားတယ်ဆိုတော့ ISM ကုတ်ကိုဆရာတို့ကကြည့်လိုက် ISM ကုတ်ကိုဆရာတို့ဘာလေးတွေ့တယ်ပါလေးပဲ ISM ကုတ်တကယ်ပါလေးပဲစောင်းလေးရလည်းသေးလေးဘာမှမဟုတ်ဒါပေမဲ့သူကတစ်လုံးချင်းစီမှာအထိပ်ပဲအရန်ကိုရှိတယ်เนาะဘယ်ကနေလာလဲဆိုတော့ခုန ISO ကလာတယ်ဒါကြောင့်ဆရာတို့ကျွန်တော် ISO ကနေအရင်စရှင်းတာ ISO ကအဖေပဲเนาะ ISM ရဲ့
boy the ISO ကနေစ ISO ယူပြီးတော့ ISN ထဲမှာထည့်ဒါကြောင့်ကျွန်တော် ISO ကိုကျွန်တော်တို့ကစပြောလိုက်တယ်နော်ပြီးတော့မှ ISO အဲ့တော့ ISO တွေကနေပြီးတော့ဒီစကလုံးတွေကချစ်ချစ်လစ်လစ်ရှိတယ်အဲ့ဒီဟာတွေယူထားတယ်ဒါကြောင့်ကျွန်တော်ဒီမှာ implement ဆိုတဲ့ဟာကလည်းလက်တွေ့အကောင့်ထဲပေါ်တာအဲ့တော့ကျွန်တော်ကတကယ်အကောင့်ထဲပေါ်တဲ့ဘက်မှာအရေးကြီးတယ်ခုနကကျွန်တော်ပြောခဲ့တဲ့ဟာကဒီမှာပေါ့ company safety and environmental protection policy safety နဲ့ environmental protection policy ရှိရမယ်ဒါကြောင့်ကျွန်တော် policy ကိုနော်ကျွန်တော်ကအခုနမေးဆက်တဲ့ policy ဆိုတာပါလေ where do you go မင်းဘာဖြစ်ချင်တာလဲ policy မှာရေးပြီးရင် manual ကနော်အဲ့ဒီ manual ကကျွန်တော်ပါလဲဆိုတော့အဲ့ဒီ policy ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့ manual ရေးရအောင်အဲ့တော့ policy ကတော့ကျွန်တော်အများအားကောင်းတာကြီးပဲเนาะကျွန်တော်ပြောတဲ့စကားတစ်ခုရှိပါတယ် there is a no bad policy bad policy ဆိုတော့မရှိဘူးเนาะ always good policy policy ကအကုန်ကောင်းတယ်ဘာကြောင့်လဲဥမာเนาะကျွန်တော်ပြောလဲဆိုတော့နိုင်ငံတစ်နိုင်ငံကစီးပွားရေး policy ချစီးပွားရေး policy ချရင်ဘာရေးထားမလဲစီးပွားရေး policy တွေမှာเนาะကျွန်တော်ခေတ်စကားနဲ့ပြောလန်ထွက်နေအောင်ရေးထားအရန်ကောင်းတယ်စီးပွားရေး policy เนาะအဲ့တော့ဘယ် policy မှာကျွန်တော်တို့ကအကျွေးတွေတင်အောင်လုပ်မယ်လို့ရေးထားတာဖတ်ဖူးလဲเนาะဆရာတို့မဖတ်ဘူးเนาะ policy မှာဖတ်ကြည့်နိုင်ငံကိုအကျွေးမီလီယံပေါင်းများစွာတင်အောင်ဘီလီယံပေါင်းများစွာအကျွေးတင်အောင်လုပ်မယ်ဆိုတဲ့ policy ကိုဘယ်သူရေးလဲဘယ်သူမှအဲ့လို policy မရေးဘူးဒါပေမဲ့လုပ်ရင်နဲ့ဘာဖြစ်သွားအကျွေးတွေမီလီယံနဲ့ချီပြီးတော့ဘီလီယံနဲ့ချီပြီးအကျွေးတွေတင်သွားတယ်အဲ့ဒါဘာကြောင့်လဲဆိုတော့ policy ကမကောင်းတာမဟုတ်ဒီကျွန်တော်တို့ပြောတဲ့ implementation ကအရေးကြီးတယ်အဲ့မှာကျွန်တော်တလုံးချင်းစီကိုလာ implement ဆိုတာလက်တွေ့အကောင့်ထဲပေါ်တယ်เนาะခုန policy ဆိုတာကဆရာတို့သွားချင်တာကို set လုပ်ထားတယ်အဲ့ဒီ policy ကိုအကောင့်ထဲပေါ်ဖို့အတွက်ဆရာတို့က implement လုပ်အောင်အဲ့ဒီ implement လုပ်ဖို့အတွက်ဆရာတို့ခုနပြောတယ် manual ရှိအောင်အဲ့ဒီ policy တွေ manual တွေ implementation လုပ်တာတွေအားလုံးကိုပေါင်းလိုက်တဲ့အခါမှာကျွန်တော်အခုပြောနေတဲ့ safety management system SMS ဆိုတာဖြစ်လာတယ်เนาะအဲ့တော့တချို့က safety management system เนาะ SMS ပေါ့ဟိုဘက်က safety management manual SMS now SMM and SMS ဘာကွာလဲတချို့ကအဲ့ဒါကိုပြောတယ်အဲ့တော့ SMM and SMS မဟုတ်ဘူးနောက် manual တွေ system တွေမဟုတ်ဒီကောင်ကအခုနအားလုံးဒီထဲမှာခြုံပြီးတော့ကျွန်တော်ပါတချို့ကတော့ပြောတာပေါ့နော် policy ရော manual ရောအားလုံးပါတဲ့ဟာကြီးကို system လို့ပြောတယ် manual ဆိုတာတော့ဒီ policy ကိုအကောင့်ထဲပေါ်တဲ့ဟာ manual ဆိုရင်တော့ကျွန်တော်ကသေချာပြောလို့ရတယ်နော်ဒီ policy ကိုအကောင့်ထဲပေါ်တဲ့ဟာကို manual လို့ပြောတယ် system ဆိုရင်တော့ဒါတွေအားလုံးပါဝင်ပတ်သက်နေတဲ့ဟာကြီးကိုပြောတယ်နော် okay အဲ့ဒီမှာကျွန်တော်ကဗာထပ်ပြီးတော့နောက်ဆရာတို့တွေ့လဲဆို observation ရယ် non conformity ရယ်major non conformity ရယ်ဆိုပြီးတွေ့ရနော် okay ဒါဆိုရင်ဆရာတို့အဲ့ဒီအကြောင်းကိုမသွားဘဲမှာเนาะကျွန်တော်ကဗာလေးနည်းနည်းသွားမလဲဆိုတော့သူ့ရဲ့ background လေးကျွန်တော်နည်းနည်းသွားပါမယ်เนาะဆိုတော့ ISN အကြောင်းကခုန detail တွေဖြစ်တဲ့အတွက်เนาะ historic เนาะ historic သူနဲ့ပတ်သက်တဲ့ history ပေါ့နော်အဲ့တော့ကျွန်တော်ကြည့်လိုက်မယ်ဆိုရင်လည်းသူကဘာတွေတွေ့လဲဆိုတော့ဒီ history တွေကသူ့မှာအများကြီးပဲရှိတယ်နော်အဲ့ထက်ကကျွန်တော်တစ်ခုကဘာလဲဆိုတော့ Scandinavia Star ပေါ့နော် Scandinavia Star ဆိုတဲ့သင်္ဘောအဲ့ဒီသင်္ဘောကကျွန်တော်ဘာလဲဆိုတော့ဒါကတော့နော်ဆိုသင်္ဘောတွေအများကြီးရှိတာပေါ့နော်အဲ့တော့အဲ့အများကြီးတွေကမှကျွန်တော်တစည်းတွေပါလဲဆိုတော့ Scandinavia Star အဲ့ဒီသင်္ဘောက passenger ship ပေါ့နော်ဆိုဒီမှာကျွန်တော်ပြထားတဲ့သင်္ဘောနော်အဲ့တော့သူက passenger ship မှာသူကညဘက်မီးလောင်တဲ့အခါမှာညပိုင်းကညတနာရီလောက်ဖြစ်တယ်နော်မီးလောင်တဲ့အချိန်ကျတော့သူကခုနလူတွေအိမ်မောင်းကြတယ်မီးလောင်ပြီဆိုတော့ကျွန်တော်ဘာလုပ်လိုက်လဲဆိုတော့အလန်းတီးတယ်အလန်းတီးတဲ့အချိန်မှာအလန်းတီးတဲ့ period က short period ဖြစ်တယ်နော်လူတွေတေချာမကြောက်တဲ့အခါကျတော့ကျွန်တော်ဘာဖြစ်လဲဆိုတော့မနိုးတဲ့ခါကျတော့လူတွေအပြင်မထွက်ဘူးเนาะနောက်တစ်ခါအလန်းဘဲတွေက missing ဖြစ်တယ်မမီဘူးတချို့ထပ်တွေမှာကျွန်တော်အထက်တွေအများကြီးရှိတာเนาะကျွန်တော်ကသင်္ဘောတွေမှာဒါအရေးကြီးတယ်အလန်းကိုစမ်းပြီဆိုရင်ကျွန်တော်က general အလန်းကိုစမ်းတယ်ဘယ်လိုစမ်းလဲလို့မေး bridge ပေါ်မှာကျွန်တော်က general အလန်းကိုတီးကြည့်တယ် non bell ကိုတချို့က12နာရီမှာစမ်းเนาะ bell ကိုတီးလိုက်တယ် ground ဆို okay ပဲရတယ် okay good မကိုအထက်မှာပဲကိုကြားတာပေါ့เนาะဒီ bridge ပေါ်မှာဟာတော့ ground ဆိုမြည်တာပေါ့အောက်ထပ်အထက်တွေအများကြီးရှိတယ်နေရာတွေအများကြီးရှိတယ်အဲ့ဒီမှာရှိတဲ့ bell တွေမြည်ရလားဒါကိုကျွန်တော်သေချာမစစ်ထားဘူးเนาะဒါမျိုးပေါ့အဲ့ဒါသူကအလန်းမြည်တယ်အလန်းတီးတာက short period ဖြစ်တယ်နောက်တစ်ခါအလန်း bell တွေက missing ဖြစ်နေတဲ့အတွက်တချို့နေရာတွေမှာမမြည်ဘူးမမြည်တော့ passenger တွေကမသိဘူးနောက်တစ်ခါဒီကမီးခိုးတွေထွက်လာတယ်မီးခိုးတွေထွက်လာတဲ့မှာတကားတွေကဖွင့်ထားတဲ့တကားတွေကနေမီးခိုးတွေကကူးတယ်အဲ့တော့နောက်ဆုံးလူရင်းချုပ်လိုက်မယ်ဆိုဒီကောင်ဒီမဖြစ်တဲ့မဲနဲ့အများကြီးเนาะလူတွေထိခိုက်သေးချေပျက်စီးမှုတွေဖြစ်တယ်သင်္ဘောလည်းပျက်စီးမှုဖြစ်တယ်အဲ့ဒါက Scandinavia Star ပေါ့เนาะအဲ့တော့ဒီ management error အရာတိုင်းဒီဘယ်ပုံမှန်မူတည်လဲဆိုတော့ management error ပုံမှန်မူတည်တယ်เนาะဒါကသူကပြောချင်တာเนาะဒါ Scandinavia Star ဒီမှာကျွန်တော်ခုနဖြစ်စဉ်လေးရှိပါတယ်เนาะကျွန်တော်ခုနပြောမိပါအဲ့တော့နော်ဆိုတော့ည2နာရီနော်သူကမီးလောင်ပါတယ် passenger တွေအိပ်ပျော်နေတဲ့အချိန်နော် fire door remain open အဲ့မှာတကားတွေမပိတ်ထားဘူးဖွင့်ထားတယ်မီးခိုးတွေကကူးတယ်အမှန်ဆိုရင်သူကမီးလောင်ရင်လောင်တဲ့ဇုံထဲမှာပဲဒီကောင်ရပ်သွားတယ်မဟုတ်ဘဲနဲ့မီးခိုးတွေကရှောက်ကူးတယ်နော် no fire smoke detection အဲ့မှာ fire smoke detector တွေတမောမှာမကောင်းဘူးပေါ့နော်ပြက်နေတယ်ပေါ့နော်ပြီးရင် fire alarm missing ဆိုတော့ခုန alarm bell တွေကနေရာတိုင်းမှာမြည်ရမယ်ဟာမမြည်ဘူးမမြည်တဲ့အတွက်မသိဘူးလူတွေကနော် fire alarm sound နဲ့ too short period ဆိုတော့ခဏပဲတည်အကြာကြီးစက်တိုက်ပေးထားမှာဒါမှလူတွေနိုးမှာညအိတ်တဲ့အချိန်နော်လူသိရအဲ့တော့သူကဘယ်လိုဒီခဏပဲ TV ရပ်သွားအဲ့တော့လူတွေကသေချာမသိနော် escape route sign not clearly ဘယ်လိုပြေးရမှမသိဘူးတမောမှာကျွန်တော်တို့ကခုန emergency escape နဲ့ပတ်သက်တဲ့ဟာတွေဒါတွေကနောက်ပိုင်းကျတော့မှကျွန်တော်ကလိုအပ်တဲ့အတွက်ထပ်ပြီးတော့ဥပဒေတွေမှာတိုးလာတာအစောပိုင်းရဲ့ဟာတွေမှာသူအားနည်းချက်တွေရှိတာနော် most of the crew not understand the English ကိုနားမလည်ဘူးနော် passenger တွေကဒီ English language နဲ့ရေးထားတဲ့စာတွေကိုမသိတဲ့ခါကျတော့သူကမလုံနိုင်အဲ့ဆိုကြိုပြီးရှင်းပြထားတဲ့ drill လောက်တာတွေလည်းအားနေနော်ဒါသူကဖြစ်သွားတဲ့ဟာအဲ့တော့ဒီမှာကျွန်တော်ဗီဒီယိုလေးရှိလိမ့်မယ်နောက်ပိုင်းဟာတွေလည်းထားရှိပါသေးတယ်နော်
This was how it all started, a small flame from a lighter applied to a plastic bag filled with bedclothes or similar. As far as the experts are concerned, the matter is clear. They've been through a number of tests and experiments, and they've been able to make a picture of how this most disastrous fire could possibly happen. Scandinavian Star. 383 persons with pleasant expectations embark in Oslo. Norwegians on their way to spend Easter holidays in Denmark, and Danes on their way home. The ferry just embarked has entered the route between Oslo and Frederikshavn only a few days earlier. This is obvious to anyone who cares to look. Behind the glossy appearance of a floating amusement centre and hotel, certain details are hiding, which in real terms make the crossing of Skagerrak a big-scale gamble. Renovating activities are going on inside, and the crew appear to be distressed and sometimes overwhelmed. The newly employed crew had not been through any fire drills nor practiced emergency use of the lifeboats. On the restaurant deck, people are dancing and having a good time. But one person is special, not only by the amount he drinks. The man is thinking of arson. He strikes in a corridor on the car deck. In the expert's opinion, this was where the disastrous fire was kindled. Here they find the remains of bedclothes, paper and plastic foam. No traces of inflammable liquid have, however, been spotted. The experts are convinced about arson, also because other alternatives can be ruled out. The fire did not start in the hydraulic system. No indication of electric ignition. No traces of initial overheating in the casing. No reason to believe that the fire started off in the ducts of ventilation. How did the expert go about finding how the fire in Scandinavian Star developed? In one of the laboratories of Sintef NBL in Trondheim, a section of the ship is rebuilt and equipped with original materials taken from the unharmed areas of the ship. A corridor and a 3-level staircase have been tested out. A fire starting off in this corridor causes damages and a situation very similar to what was found on the ship itself. These full-scale experiments clarify in an important way the picture of what happened that disastrous night. It's late, just past 2 o'clock, and most people on board are sleeping without fear. In the corridor where the fire started, it has begun to spread. And most people on board are sleeping without fear. In the corridor where the fire started, it has begun to spread. Fire zone တွေမှာသူ့ကို control လုပ်ထားပြီးတော့ထိန်းထားပြီးတော့နောက်ဆိုတော့မီးမပြတ်အောင်လုပ်ရမယ်ဒါပေမဲ့သူကဘာလဲဆိုတော့ခုနတကားတွေကပွင့်နေတဲ့အခါကျတော့ဒီမီးကနေပြတ်တယ်မီးကပြတ်နေဆိုတာအဓိကချက်ကမီးကိုပေါ့မီးလောင်ရင်မီးကိုရှေ့မှာလည်းကျွန်တော်ပြောပြီးနော်မီးကိုကအရင်ဒုက္ခပေးတယ်မီးကိုကရှောက်ပြတ်ပြီးရင်သူကအပူချိန်ပါလာတော့တခါတခြားနေရာတွေကမီးဆက်လောင်တယ်နော်ဆိုတော့ဒီတကားတွေ fire door တွေဖွင့်ထားတယ်အဲ့ဒါကိုပြောချင်တယ်နော်လောင်တဲ့နေရာတွေတခြားထပ်တွေပူတယ်ပို့ site starboard site အကုန်ပြတ်သွား The burning walls produce huge amounts of dark smoke, a smoke with a crucial influence on the catastrophe. The visibility was quickly reduced to less than 1 meter, which is normally a critical limit. The smoke contains significant amounts of cyanogen, a particular poisonous gas, in addition to large amounts of carbon monoxide, 2 lethal gases. Poison gas ပေါ့နော်ဒီမိခိုးတွေကြောင့်မလို့လူကခုနသတိလစ်ပြီးတော့လဲသွားချုပ်ကင်ဖြစ်သွားနောက်တော့ကမိခိုးကြောင့်ပဲ
visibility 0ဖြစ်သွားတယ်ဘာမှမမြင်ရဘူးเนาะဆိုတော့သူကခုန management area တွေပေါ့ပြောမယ်ဆိုเนาะ management area တွေကနေစုပြုံထုတ်ခပေး on non-flammable boards. The ceiling was covered with the same type of inflammable surface material which seemed to be of crucial importance. Without the fire spreading through the ceiling, the fire in the walls would probably have died out locally. What was needed to initiate this disastrous blaze under the given circumstances? The experiments gave the answer: 2 waste bags filled with clothes. From the start fire in the starboard corridor, the smoke fills up the nearest staircases and reaches the cabin floor. On this level, there is no smoke barrier between the staircases and the other side of the ship. Caused by the normal low pressure within the car compartment and a fire door failing to close properly, the smoke is sucked downwards again on the port side. Subsequently, also the corridors on the cabin floor are filled with smoke. The flames follow into the corridors, across to the port side, and down the other staircase. Many details told by the surviving passengers help the investigation. People have observed and can describe the very fast development of smoke and fire. To achieve a better knowledge about the development and spread of fire, various parameters have to be measured. The smoke itself contains a lot of important information, which is made accessible inside a hood and well-specified chimney tube where all the smoke runs through. The results from the measurements can be used to calculate the spread of smoke and gas throughout the ship. Chameleon is a computer program which can be used for this purpose. It can handle very complex information and calculate both fire spread and smoke distribution. In a fire like this, the roaring and incinerating element is not the most dangerous ones. The real threat to life is the smoke with its toxic components, visibility reduction, and scaring capacity. The combination of ventilation-generated low pressure in the car compartment and the open fire door next to it caused the heavy smoke to move extremely fast. As long as the ventilation system worked, many of the cabins were kept under overpressure and free from smoke. When this stopped, the smoke also entered the cabins and the catastrophe was effect. နောက်ဒီကောင်ကတော့သူကတော့ခုန sabotage ဆန်တယ်နော်ဆိုတော့သူကမင်ရှို့တယ်လို့လည်းနောက်ကျတော့ယူဆ investigation တွေနော်ဒါပေမဲ့ကျတော့ခုနဒီကချက်ကတော့ management area နော် management area ကြောင့်မလို့ဒီမှာစီဆုံးမှုတွေဖြစ်တယ်နော်ပစ္စည်းမှုတွေအများများတယ်ဒီပေါ်မှာ fire နဲ့ပတ်သက်တဲ့အများကြီးပဲနော် system တွေရှိရတာအဲ့ဒါတွေလည်းပါပဲနော်အဲ့ဒါခုနဖြစ်သွားတဲ့သူနော်လူတွေကိုကဲထုတ်လာတယ် Scandinavia style in April 1990 were human errors which could have been prevented. But when the arsonists embarked, it was all too late. Okay နောက်ဒါဆိုကျွန်တော်ခုနောက်ဒါကပထမပြောမှဆိုရင်ဒါပထမတစ်စီးပေါ့နော်နောက်ထပ်ပြီးတော့ရှိပါသေးတယ်နော်ဆိုတော့ဒါအများကြီးပါ ISM ဖြစ်လာတဲ့အကြောင်းရင်းအဲ့တော့ပထမဆုံးကတော့ဒါ Scandinavia style ကိုကျွန်တော်စပြောတယ်ပြီးတော့မှနောက်ကတခြားသင်္ဘောတွေနဲ့ပတ်သက်တာကိုကျွန်တော်ဆက်ပြီးတော့ပြောနော်အဲ့တော့ဒီမှာကျွန်တော်ခုနကြားဖြတ်ပြီးတော့ဝင်လိုက်တာဘာကြောင့်လဲဆိုတော့နည်းနည်းအရေးကြီးတဲ့နေရာကျွန်တော်တို့ရောက်လာလို့ပါနော်အရေးကြီးတဲ့ဟာကကျွန်တော်ဗာလဲဆိုတော့ observation ရဲ့ non conformity ရဲ့ major NC ရဲ့နောက်ကျွန်တော်ကအပိုင်း၃ပိုင်းရှိပါတယ်နော်ဆိုတော့ကျွန်တော်တို့